မင်္ဂလာပါခင်ဗျာကျွန်တော်ဒီကနေ့မှာဖတ်ပြပေးမိစာအုပ်လေးကတော့စာရေးဆရာခက်စော်ရေးသားထားသောအမှောင်ထဲမှမင်းသားများ1980ဆိုတဲ့စာအုပ်ထဲမှအခန်း9နဲ့30ကိုဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာအမှောင်ထဲမှမင်းသားများ1980အခန်း9 1969ခုနှစ်ဇွန်လ28ရက်နေ့နေ့လယ်7နာရီအင်းစိန်သမိုင်းဘန်မှကားများဖြင့်ရောက်ရှိလာသောလူအုပ်ကြီးသည်စင်ဝါသတင်းဌာနတရုတ်လေကြောင်းအုပ်ချုပ်ရေးရုံးနှင့်တရုတ်ကောင်စစ်ဝင်ရုံးတို့ကိုအုပ်စုဖွဲ့ဝိုင်းရန်တိုက်ခိုက်ခဲ့ကြသည်ထိုနေ့ည10နာရီမိုးကျော်အီဆက်အီစာကျေးမုံအေရာတို့အသည်းသည်ဦးဆောင်ထားသည့်လူ20ကျော်ကလမ်းမတော်ထိပ်တွင်နေရာယူထားသည်တရုတ်တန်းရှိတိုင်များပေါ်တွင်တရုတ်ကျောင်းသားများကမော်စီတုံဝမ်ဆွေဝမ်ဆွေဟုအော်ကာဆန္ဒပြနေကြ၏။မောင်ရီထဲတွင်ထိုင်နေသောကျေးမုံကစူညံနေသောတိုက်ခေါမှုပေါ်သို့လှမ်းကြည့်လိုက်သည်။ခေါမှုပေါ်တွင်ကျောင်းသားအရွယ်တရုတ်လူငယ်ကလေးများ၏မျက်နှာကိုမျက်နှာချင်းဆိုင်တိုင်းမှမီးရောင်များတွင်မြင်နေရ၏။ကိုမူကျော်ပြောငကြီးဘူတာကိုယထားစိုက်တာနဲ့ဒီတိုက်တွေပေါ်တက်ပြီးတက်ကြတော့မှာပေါ့အေးလေပစ္စည်းတွေပါဝင်လူဖို့ပြောထားပြီးသားတဲ့ကျွန်တော်တို့အရွယ်တွေဗျသူတို့ဘာမှသိတာမဟုတ်ဘူး၆လန့်လွတ်လိုက်လို့မရဘူးလားဒီကိစ္စကငါလုံနေတာမဟုတ်ဘူးအနောက်ကစစ်တပ်ကခိုင်းထားတာဟိုမှာကြည့်မင်းအဖေတွေကိုမိုးကျော်ကလမ်းမတော်ထိပ်ဘက်မှာမှောင်ရိပ်တို့မင်းငော့ပြသည်မောင်ရင်ထဲတွင်စေကားလေးစီးကလက်နက်အပြည့်စုံဖြင့်ရှိနေသည်လှုပ်ချင်ရင်သူတို့တက်လို့ပေါ့ဗျာသူတို့မှာတနက်တွေရှိတာပဲမင်းကလည်းကွာပြည်သူချင်းဖြစ်နေတာလို့တဲပေးချင်လို့ပေါ့ရှင်းနေတာကိုဂျေးမုံကတက်ပြင်းချလိုက်သည်ထိုချိန်တွင်လမ်းမတော်ဘူတာဘတ်စီမှယထာစိုက်တန်ကိုကြားလိုက်ရ၏ဂျေးမုံကမတ်တက်ထရက်သည်ကိုမူကျော်ကျွန်တော်တို့ရားတော့ကြိမ်မယ်ဗျာဒီလူကြီးမတရားတာတော့မလုံနိုင်ဘူးဟိတ်ကောင်ငကြီးဂျေးမုံကအနည်းဆုံးရှိတိုက်တစ်ခုပေါ်သို့ပြေးတက်သွားသည်မိုးကျော်ကနောက်မှလိုက်သည်အီယာလေးကအီစာနဲ့စကားပြောနေရမှအခြေအနေကိုကြောင်ကြည့်နေမိုးကျော်ကဂျေးမုံ၏လက်ကိုဆွဲလိုက်သည်ဟိတ်ကောင်မင်းဘာသွားလုံးမလို့လဲအပေါ်မှာကျွန်တော်တို့အရွယ်ចောင်းသားတွေဗျာသူတို့ဟာသူတို့တရုတ်ဖြစ်ဖြစ်ဘာဖြစ်ဖြစ်ဗျာအလဟတ်ကကိုယ့်ရှိမှတက်တာကိုအားပေးနေရလောက်အောင်ကျွန်တော်သေးဖို့မကြောက်ဘူးခင်ဗျာလွတ်မိုးကျော်ကတက်ပြင်းချသည်မင်းကပြောမရဆိုမရပါလားကွာကဲသွားငါလဲလိုက်မယ်ငါတက်တိုက်လေကားတွင်ခတ်ထားသောတော့ကိုဂျေးမုံကအနည်းနာမှကွန်ကရစ်ခဲတစ်ခုဖြင့်ဖြတ်လိုက်သည်အတက်ဆင်းတွင်စောင့်နေသည့်တရုတ်ကလေးနှစ်ဦးနှင့်တွေ့၏ဟေးကောင်တွေမင်းတို့အပေါ်ကိုတက်ပြောပြီးတော့ပြီးတော့ခဏနေမင်းတို့ကိုတတ်တော့မဲ့လူတွေလာနေပြီဒီရုပ်ကလေးနှစ်ခုကဂျေးမုံကိုကြောင်ကြည့်နေသည်ဟာဒီကောင်တွေကတော့ငါပြောတာယုံမင်းတို့ကိုစေနာနဲ့လာပြောတာဖယ်စမ်းကွာဂျေးမုံကတရုပ်နှစ်ဦးအားတွန်းဖယ်ကတိုက်ပေါ်သို့ပြေးတက်သွားသည်မိုးကျော်ကလည်းဓာရှိကိုလွယ်လျက်နောက်မှပြေးတက်လာသည်တိုက်ခေါမိုးပေါ်တွင်တရုတ်ចောင်းသားလေးများចောင်းသူကလေးများကတရုတ်တန်ယုံမှပေးထားသည့်စာအုပ်အနည်းများကွန်မြူနစ်အလံများမော်စီတုံပုံများကင်ကဆန္ဒထုတ်ဖော်နေကြသည်မင်းတို့အားလုံးပြေးတော့အကုန်အသက်ခံရတော့မယ်ဂျေးမုံအတန်းကြောင့်အားလုံးကအံ့ဩတကြီးလှဲ့ကြည့်ကြသည်ပြေးကြတော့မင်းတို့အားလုံးကိုတတ်ဖို့လူအုပ်ကြီးလာနေပြီငါတို့ကိုယုံပြီးပြေးကြတော့တရုတ်လူငယ်များထံမှအတန်းများထွက်လာကြသည်ထိုချိန်တွင်တိုက်အုပ်ဖက်စီမှညာတန်ပေးလာသောလူအုပ်ကြီး၏အတန်ကိုကြားရသည်ထိုလူအုပ်ကြီးကိုစစ်တပ်ကမတိမတာဝန်းရံပေးထားသည်လူအုပ်ကြီးလက်တွဲတွင်ဒုံများဓားများတန်တွင်းများကင်ဆောင်ထားကြ၏ပြေးကြတော့လေဘာလုပ်နေတာလဲမိုးကျော်ကဝင်းအော်သည်သို့တော့နောက်ကျသွားကြပြီလူအုပ်ကြီးကတိုက်ခေါမိုးအဝါသို့ရောက်ရှိလာတော့သည်ဂျေးမုံကအနေရှိအလံတိုင်းတစ်ခုကိုကောက်ခါထပိုင်းချိုးလိုက်သည်လူအုပ်ကြီးကတရုတ်လူငယ်များကိုဝင်းရိုက်နှက်ခုတ်ထစ်ကြသည်
မိုးကျော်ကသွေးရုပ်သူရန်ပြေးလွှားနေသောတရုတ်မှကလေးတဦးအားလက်မှဖမ်းဆွဲကာဒိုင်းနောက်ဖက်သို့ကာပြီးထုတ်သွား၏ဂျီမောင်ကတရုတ်လူငယ်လေးနှစ်ဦးကိုလက်ဖြင့်အုပ်ကာအနောက်ဘက်သို့ခေါ်သွားသည်မိုးကျော်နှင့်ဂျီမောင်တို့၏လက်မောင်းများတွင်အပြာရောင်အဝတ်စာများပတ်ထားသဖြင့်လူကြီးကသူတို့ကိုရံမမှုကြလေကားရုံနှင့်စင်းပြေးလာသောတရုတ်လူငယ်များနှင့်တက်လာသောအကြမ်းဖက်လူအုပ်ကြီးတိုးဝေ့နေကြသည်။ကံကောင်းထောက်မှသောအဖြစ်ဒိုင်းနောက်ဘက်မှအရေးပေါ်လေကားကခေါင်းမိုးနားထိရှည်ထွက်နေ။ဒီလေကားကနေစင်းတော့မိုးကြော်ကလေကားကိုညှုံပြသည်။တရုတ်လူငယ်နှစ်ဦးနှင့်တရုတ်မလေးတို့မှတုံရီနေကြ၏။စင်းမမင်းတို့လွတ်မှာငါတို့လည်းအကြာကြီးကာမပေးနိုင်ဘူး။ဂျေးမုံဒေါသအတန်ဖြင့်ပြောလိုက်သည်။တရုတ်မလေးမှာအောက်သို့ငုံကြည့်လိုက်သည်ဟင်းမစင်းရဲဘူးအကိုတို့ပါလိုက်ခဲ့ပြီပါမိုးကျော်ကငှက်ကြီးတောင်ဓာတ်ကိုဓာတ်အိမ်ထဲသို့ပြန်ထည့်ကလွယ်လိုက်သည်ကဲငါအရင်စင်းမယ်နင်တို့ငါပြင်းရင်လိုက်စင်းကြမိုးကျော်ကလေကားကိုတွယ်ပြီးစင်းသည်မိုးကျော်စင်းပြီးနောက်တရုတ်မကလေးကလိုက်စင်းသည်တရုတ်ကလေးနှကောင်ကိုဂျေးမုံကစင်းခိုင်းသည်လူအုပ်ထဲမှအချို့ကတန်တွင်ကိုကင်ကလေကားနားသို့ကတ်လာသည်ဂျေးမုံကအလန်တိုင်းဝါလုံးကိုကင်လျက်တားလိုက်ဟေးစင်းသွားတာငါတို့လူတွေပဲဒီနားမလာနဲ့ရတယ်တွောင်းတွောင်းဂျေးမုံ၏လက်မောင်းမအပြာဘက်ကိုမြင်သဖြင့်ပြန်လှည့်သွားကြသည်ဒိုက်ခိုင်မိုးပေါ်တွင်ကအစောပိုင်းကအော်ဟစ်ဆန္ဒပြနေသူများမှာအတက်ပြောက်သူပြောက်ဒဏ်ရာရသူရဖြင့်လူကြီးကတရုတ်တန်းရှိဆိုင်များအားဖောက်ထွင်းကရသည်များပစ္စည်းများယူကြသည်တန်စိမဆန်ဆိုင်တချို့ဟာရိုက်ဖြက်ကားဝင်ရောက်လူရဲကြသည်တိုက်အနောက်ဘက်သို့ဂျေးမုံတို့ဆင်းသက်နိုင်လိုက်ပြီဖြစ်သည်အမောင်ရဲတွင်တရုတ်မကလေးမှာငုတ်တုတ်ထိုင်လျက်တုံရှိနေ၏ကဲအချိန်မရှိဘူးဟိုဘက်ထိပ်မှာငါတို့ကားရှိတယ်အဲ့ဒီကိုမြန်မြန်သွားမှဖြစ်မယ်ထတရုတ်ကလေးနှစ်ဦးကထားလိုက်သည်ညီမထားလို့မရဘူးတရုတ်မကလေးမှာကြောက်စိတ်ကြောင့်ဒူးများဆက်ဆက်တုံနေသည်ထားကြည့်ပါဦးတရုတ်မကလေးကအာတင်းပြီးထသည်သို့သောခွေကနေပြန်ကြသွား၏မိုးကျော်ကဓားကိုချွတ်လိုက်ပြီးဂျေးမုံကိုပေးလိုက်သည်ငါကြီးမင်းရှိကလမ်းရှင်းငါသူ့ကိုပွေခဲ့မယ်မင်းတို့ရှိကသွားတိုင်းနောက်ဝေးလမ်းကြားထဲမှသူတို့ထွက်လာကြသည်တဏျာရောက်တွင်အမောင်ရင်ထဲကြီးစစ်ကားတစ်စင်းမှစစ်သားများကစောင့်နေ၏မိုးကျော်ကလက်မောင်းမှအပြာဘက်ကိုမင်းငော့ပြပြီးကျွန်တော်တို့ပါဘူကြီးကျွန်တော်တို့လူထိတာလို့ခေါ်လာတာပါထိုးချင်းတွင်သူတို့ဘေးတွင်အေယာရောက်လာ၏ဟုတ်တယ်ဒါကျွန်တော်တို့လူပါစစ်သားကခေါင်းဆက်ပြသည်စစ်ကားကိုကြော်ပြီးအနောက်ဘက်တွင်ရပ်ထားသောဘောက်စ်ဝဂွန်ကားပေါ်သို့တရုတ်လူငယ်လေးများအားတက်စေသည်မိုးကျော်ကသူချီပွေးလာသောတရုတ်မကလေးအားအနောက်ခံသို့တင်လိုက်သည်တရုတ်မကလေး၏လက်နှစ်ဖက်ကမိုးကျော်၏ကော်လံစားကိုအာကိုတကြီးဆွဲကင်ထား၏မိုးကျော်ကြီးထွက်တဲ့နေ့တရုတ်မောင်လေးအသက်ရှူလိုက်သည့်လင်ငွေတို့ပေါင်းဆက်နေကြ၏ထိုအချိန်တွင်အနောက်ဘက်ကြီးစစ်ကားတစ်စီးမှမီးထိုးလိုက်သည်ဖြင့်မီးရောင်အောက်တွင်တရုတ်မောင်လေး၏ဘာရန်သီးပုံစံမြန်ဝန်းကလေးနှင့်နှုတ်ခမ်းရဲရဲကလေးများကိုမိုးကျော်တရီထားမိလိုက်သည်ညီမဘေးကင်းပြီနော်ဘာမှမကြောက်နဲ့မိုးကျော်ကကားပေါ်သို့တရုတ်မောင်လေးကိုဖြင်းညင်းစွာချပေးလိုက်သည်တရုတ်မောင်ကလေးကမိုးကျော်၏ကော်လံစားကိုစုပ်ကင်ထားသည်တရုတ်ကလေးနှစ်ယောက်ကကောင်မလေးကိုအားပေးကြသည်ကဲလက်ကိုလှုပ်ပါအမေရဲ့ကျုပ်ကားမောင်းရအောင်မယ်ထိုခါမှတရုတ်မကလေး၏လက်များပြေလျှော့သွားသည်ဂျင်းမုံခမိုးကျော်အဆင်ပြေရဲ့လားပြေတယ်အေးရအချင်းတွေကိုမင်းဆက်ထိန်ထားလိုက်အားတို့သူတို့ကိုထုတ်သွားပေးလိုက်မယ်မိုးကျော်ကကားကောင်းကန်းကိုဝင်ထိုင်လိုက်သည်ဘေးတွင်ဂျင်းမုံကတက်ထိုင်လိုက်၏စစ်ကားများကိုကြော်ပြီးကားကိုမောင်းထွက်ခဲ့ကြသည်မြို့မကြောင်းလန်းဘက်တွင်မူတိတ်ဆိတ်ငြိမ်သက်လျက်ကဲမင်းတို့ကိုဘယ်ပို့ပေးရမလဲပြောမြို့ထဲတော့ပြန်ဝင်ဖို့တောင်စိတ်မကူးနဲ့လမ်းတွေလမ်းတွေမှာတော့တရုတ်မရှိပါဆိုပြီးဆိုင်းဘုတ်တွေထောင်းကင်းတွေချထားကြပြီကွာကျွန်တော်တို့အိမ်တွေကတရုတ်တန်းမှာပါပဲဒုက္ခပါပဲကွာငါတို့ကမင်းတို့ကိုခေါ်ထားလို့လည်းမဖြစ်ဘူးညီမအိမ်ကအလုံးဦးလူနီလမ်းမှာပါညီမအိမ်ကိုပို့ပေးလို့ရပါတယ်သူတို့ကိုလည်းအဲ့ဒီမှာခဏခေါ်ထားဖို့အပားကိုပြောပေးပါမယ်မိုးကျော်ကကားမောင်းနေမှတရုတ်မလေးကိုလှည့်ကြည့်လိုက်သည်
ကောင်မလေးကမျက်လွှာချသွား၏ညီလေးနာမည်ဘယ်လိုခေါ်လဲဗမာနာမည်လားရှင်ဘာနာမည်ဖြစ်ဖြစ်ပါစီစီလို့ခေါ်လို့ရပါတယ်စီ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 တဲ့လားဟဲ့လူတစီစီလုံးမနေနဲ့ရှေ့ကြည့်မောင်းမြတ်ဓာတ်တန်ကိုဝင်တိုက်တော့မယ်ဂျေးမုံအတန်းကြောင့်မိုးကြော်ရှက်ကိုရှက်ကန်ဖြင့်စီရတိုင်းဘတ်တို့မျက်နှာပြန်လှည့်လာသည်အေးပါကွာမင်းကလည်းဘာဖြစ်နေတာလဲဂျေးမုံကအတန်းမထွက်ဖဲရဲလိုက်သည်အိုးလုံးဒီလမ်းရှေ့သို့ရောက်သောအခါရက်ွက်သူရက်ွက်သားများကကင်းအလှဲကြစောင့်နေသည်ကိုတွေ့ရသည်စီစီကမတော်ကားပြတိုင်းပေါင်းမှခေါင်းထွက်ပြလိုက်သည်စီစီပါအော်စီစီဟိုမှာဆရာကြီးစိတ်ပူနေတယ်ဝင်းဝင်းချမ်းချက်ကြီးတစ်ခုရှိအရောက်တွင်ကားရရန်စီစီကပြောလိုက်ချမ်းရှိတွင်အသက်50ကျော်အရွယ်အသားဖြူဖြူလူကြီးတယောက်မတ်တက်ရက်နေသည်သမီးသမီးဘာဖြစ်သွားသည်လဲဒီမှာမင်းအမေတော့ရင်းတွေတုံပြီးသွေးတွေတိုးနေပြီဒီကိုတွေသမီးတို့ကိုကယ်လာတာသမီးငွေချင်းနှစ်ယောက်လဲဒီညတော့ဒီမှာခဏနေလိမ့်မယ်ပါပါတော်သေးတာဟောသမီးရဲ့ကဲလာလာမောင်ရင်တို့လည်းစင်းကြလေရတယ်ဦးကျွန်တော်တို့ကကိစ္စရှိသလိုပြန်မအောင်မယ်သူတို့အရန်ကြောက်လာကြတယ်သူတို့ကိုသာဂိူးဆိုင်ပါမိုးကြော်ကပြောလိုက်သည်ဦးကဒေါက်တာစောအယ်လောလာပါဦးသမီးစီစီကစေးကောလိပ်ပထမနှစ်တက်နေပါတယ်သူ့မိဘကတရုပ်ဆိုတော့တရုပ်ညာချောင်းလဲသွားသွားတက်တာဒီနေ့လေသူ့တငယ်ချင်းတွေနဲ့ဆန္ဒပြပွဲကိုခိုးပြီးထွက်သွားတာဥရောပမှာတရင်တွေကြားရတော့စိတ်ပူနေတာကျေးဇူးပါငါတူတူရာနောက်လေအိမ်ကိုလာလေပါမိုးကျော်ကကားကိုကြွေရန်ပြင်ရင်ခေါင်းနှိမ့်ပြလိုက်သည်ထို့နောက်စီစီဘက်သို့ကြည့်လိုက်အကိုလာလေနော်စီစီဒီအိမ်မှာပဲရှိတယ်မိုးကျော်ကခေါင်းနှိမ့်ပြရင်ကားကိုကြွေရန်ပြင်လိုက်သည်ဇာကြီးရှိမှမြောင်းနော်ဖေးလူနေစွတ်တက်ပြီးစင်းမသွားနဲ့အောင်အာလုံးမသားလေးမင်းဘာဖြစ်နေတာလဲဒါအကုန်မင်းစားတဲ့ဇလန်တော့ငါကိုကြီးကြုံဝင်နေရှင်းရတော့မယ်မိုးကျော်ကဂျေးမုံအားဆဲရင်ပြောလိုက်သည်ကိုမိုးကျော်ရဲ့ဒီလောက်ရုံသွန်ကားထဲမှာကျွန်တော်တို့ကိစ္စခမည်းအမမပြောရင်ကိုကြီးကြုံဝင်တိစီရအကြောင်းမရှိပါဘူးဗျကဲဒီနေ့သူတို့အသက်ကိုကယ်နိုင်တာဘယ်လောက်ကောင်းသလဲခင်ဗျားအတွက်ကပိုတော့ကောင်းသည်ဗားတဲ့စီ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 နဲ့ဂျေးမုံစကားကြောင့်မိုးကျော်ကရှက်ရယ်ရယ်လိုက်သည်ဇွန်လ28ရက်နေ့တွင်အကြမ်းဖက်မှုများဆက်လက်ဖြစ်ပွားခဲ့သည်တရုတ်တရုံအကြမ်းဖက်တိုက်ခိုက်ခံရမှုတွင်တရုတ်အကူအညီပေးရေးနေပညာရှင်ယူရီတေဆုံးခဲ့ပြီးတန်တမန်အများအပြားဒဏ်ရာရရှိခဲ့သည်တရုတ်တရုံတိုက်ခိုက်မှုကိုဗိုလ်ကြီးတင်ဦးကအရက်ဝက်ဖြင့်ဦးဆောင်ခဲ့သည်ဟုလည်းသတင်းများထွက်ပေါ်ခဲ့သည်ဘိုးကြီးတင်ဦးမှာနောက်တစ်ချိန်တွင်အာနာရှင်ဦးနေဝင်ကိုးကွယ်သည့်ဘိုးတော်တင်ဦးအဖြစ်နာမည်ကျော်ခဲ့သူလည်းဖြစ်သည်တရုတ်တန်ရောင်းနေမှာပဲတရုတ်လူမျိုးများပိုင်ဆိုင်သည့်မိတ်ကပ်အလှပြင်လုပ်ငန်းများရုပ်ရှင်ရုံများစိုက်များစားသောက်စိုက်များစွာမီးရှို့ဖျက်ဆီးလူရဲချင်းခံခဲ့ရသည်ရန်ကုန်မြို့တရုတ်တန်းလမ်းမတော်လာတာတဝိုက်အကြမ်းဖက်တိုက်ခိုက်မှုကိုဆိုးရွားစွာခံခဲ့ရပြီးလူအုပ်ကြီးများ၏အကြမ်းဖက်မှုကိုမခံစားနိုင်သဖြင့်တိုက်ခန်းများအပေါ်များမှခုံချထွက်ပြေးသူများမိမိကိုဓာတ်စီလောင်မီးရှို့တတ်သေးသူများပင်ရှိခဲ့ကြသည်1968ခုနှစ်ဇွန်လ28ရက်နေ့တွင်ရုပ်နိုင်ငံသားရေးဝင်ကြီးဟန်ညံလုံကမြန်မာနိုင်ငံကိုစန့်ကျင်တပိတ်မှောက်ကြောင်းစာကိုရုပ်နိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးထံပေးပို့ခဲ့သည်1960ခုဇွန်လ29ရက်နေ့တွင်မဆာလာအစိုးရကညမထွက်ရအမိတ်မာရှယ်လောထုတ်ပြန်ကြေညာခဲ့သည်ထိုနေ့တွင်ပင်ပီကင်းရှိမြန်မာတန်ယုံရှိတွင်လူနှစ်သိန်းခန့်စုယုံဆန္ဒပြခဲ့ပြီးတရုတ်တပ်ညီများကမြန်မာတန်ယုံရှိမြန်မာအလံနှင့်မြန်မာနိုင်ငံအမှတ်တရစိတ်ကိုဖယ်ရှားပစ်ခဲ့သည်တရုတ်ဘက်မှအဓိကရုံးနှင့်အတူတရုတ်နိုင်ငံနှင့်မြန်မာနိုင်ငံတို့၏ဆက်ဆံရေးသည်လည်းအဆိုးရွားဆုံးအခြေအနေသို့ဆိုက်ရောက်လာခဲ့တော်သည်1960ခုနှစ်ဩဂုတ်လခေတ်ဆက်ဆက်အာဏာရှိသူတို့၏စနစ်တကျတက်ရှူခဲ့မှုကြောင့်လူမျိုးရေးဘာသာရေးပြိပခဌာန်များကိုခံခဲ့ရသည့်ရန်ကုန်သည်
Shaku the carinle, a tina, chan ye caddy. Una when Usandoma sala so yama, dear mama, a digger on pin. Shang on name yoji a cho, ma pidugo, say to a pau, big a jaddy. Dodonya, a champion name yaremo, say yam wedi mune, ngamu muga, bomo so yua, lane e. That hung goya chalsecon ogola setiane duin. Namamugo, Makana in Jarodo, said to him, ma, chigan, ludan zamyadi. Asoya by Santin Timojima Samyago, when yaw luyaya, ma, a digaromia, pibwa gedi. To a digarom, kala duin, yama socially lansing party e, tangwe satong e, a chigat u pitu, dodia bomuji shuizan on, ma, Samashili, Modi sa, who pioso light diga. Said to his son, ye can go, bomuji twasi gedi. Said to him, yo, Kate yu a te shi, mya san za shirin, ten chi zo san abya lu o jigo, sitaga ta si gedi. Boma dia lize le ya luzu kwepe yan hinaya, san abya luluga. She wingawa quen xiao drin. Luzu kwepe mi pijang, hinaini. Bomu ten ring on the daga, lakan pigabi, a da si myago, puin pigedi. Luo jiga lay out the re shido chida doa genue. Sitaga tenem ya, pin, a dwelai sartin, picatodi. To now, tis only a yadum yago, a ten yatado hino gajim yabo, do, sweating jadi. Tobi mure, sit to him yugan, nea jocan te chi piausong jadi. Dodo, nanga mind the rinsam yarin. Sanaya bidum yama, ten jom yapin, pipaudi dwa. Sitaga kugan ya. Lu laze ukan te song jow, topian gedi. Asoya di nanga e si wai a jadego. Major Lana in the so, Mongo Longamia Matimata, Pian Point Biga, Pidugo Landway Lajarodi. A Logan Shabamu, Namu Kambam Humyaja, Chilani a chicken Ludanza Jodi, Mimido di Damiago Sonquaga, Jeji Yam Yanu Yam, New Jinya, see, do Adidi Pian Shui Lajadi. Sangon Dile, Pian Shui Chicha Ludumiane, Bomo Sigalabi, Mongo Muroji to Kupi, Pianle, at that win labi, pity. Molamia Jango Mango Lanjandi, Ludana Miandu Miguya Pilabi, Mango the Mamia Hudi, Ludanzabin, a didi Bobo Laroi. A Mount Emma Minamia Hudo, a mi weapon, Sayana Shemia e, Jake Sam Yarin. Kawai Gong Dong Picado, Jango, Lumai Gamia Dile, Mango Logane, Duzia Logarin, Pongumia, Jibin Labi, a chin chin, Apia in Mumia, Pilla Nijadi. That Hanguya Chausekon. Satima, Sanhea. Minigonji Labiz and Shirin, Mojo is Sanke, Toya Ladi. Mojo La. Persone Shainin, Tata Yaya Pinne. Jimo. Hane Kanakewa. Pele, Gumujo. Kanani, Mondi Rugu, Lanjong Quibia, she did, eh, Mau ya. Laimada, like Hewa, Miss Sologa, Jim Jiwa. Jimonga, Dubai Sanke Togo, Sanshintan Akebi. Mojo now, ma, daqua lady. Pari, jejini, alibia, bongsangale, lu dome bongsane. Mima, but so mishula. Papi lule, ya. Don egua. A good bonga, landy a bong bounty. Parlevia, come ya hangale. Lama gua, a good mingle, mommy me, but so levy pian sin lagget. Jimonga, but so lega, die out do pian sin laddy. Gay, hello. Hey, do I live yo? A long go. A long go, bad or low money. See, see, do eh? Don't go, I will go, Mujo, eh? Hoga, see, I won't eat me. See, I won't laugh. Come yonder, lambie money that loom might. Gee, let's say, goo, you, my ya. Jimon the guy don't sang game, mounted on Mujo. They say, Doddy. Jimon, ah, tapin, chalabi. Eva, ya, doba. ကျွန်တော်လိုက်ခဲ့ပေးပါမယ်ဗျာဟုတ်ကဲ့အဆုံးအထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခန်းကိုကဒီမှာရင်အဆုံးသက်ပါပြီခင်ဗျာဒါနဲ့ဆရာခတ်စော်ရေးသားထားသောစာသားလေးတစ်ချို့ကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာရှင်နေဒီမိုကရေစီတိုက်ပွဲတွင်ကြာဆုံးခဲ့သောသူရဲကောင်းများအားစာရေးသူနှင့်စက်ကောင်များမှဝမ်းနည်းစွာဖြင့်အလေးပြုပါသည်ခင်ဗျာ အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အခန်း 30 ကိုဆက်လက်ဖတ်ပြပေးပါမယ်ခင်ဗျာအခန်း 30 ကျွန်တော်နာမည်မိုးကျော်ပါ
ပန်းစိုးရန်စိတ်ကမ်းမှာအခွန်ကောက်ပါတယ်။အော်အကောက်ခွန်ကအရာရှိကိုအဲ့ဒီညကတမီးတို့ကိုကယ်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မောင်ရင်။ကျေးမောင်ကရုတ်တရက်အကောက်ခွန်အရာရှိဖြစ်သွားသောမိုးကြော်ကိုတလဲစီစီအမေဒေါ်ရှူတီကိုတလဲကြည့်သည်။ဒါနဲ့စီစီကိုအန်တီစီစီကြောင်းသွားတယ်လေ။နေ့လေပိုင်းပြန်လာမယ်လို့တော့ပြောတယ်။အော်ဟုတ်ကဲ့ဥက္ကူလည်းကျွန်တော်လာလေသွားတယ်လို့ပြောပေးပါဦး။ကျွန်တော်တို့ကိုပြန်ခွင့်ပြုပါဦး။မိုးကြော်ကနှုတ်ဆက်ပြီးပြန်ရန်ပြင်သည်။ဂျေးမုံလည်းလိုက်ထားသည်။ဒေါ်ရှူတီကခြံဝါအထိလိုက်ပို့သည်။ဂျေးမုံကမိုးကြော်ဆိုင်ကနောက်မှခွာလိုက်သည်။ကဲအကောက်ခွန်ကအရာရှိမင်းကောင်းပါလိမ့်နဲ့မတွေ့ရတာနဲ့စောက်ရမ်းမမောင်းနဲ့ဦးနော်။ဟေ့ကောင်ခကြီးအဖွားကြီးကြားတော်မယ်ဆိုင်ငယ်ကအောက်ကျင့်မြင်နိုင်လမ်းဘက်သို့ချိုးကွေးလိုက်သည်တဏှာရောက်တွင်မိုးကြော်ကဆိုင်ငယ်ကိုထိုးရက်လိုက်ကဲငကြီးမင်းဒီကနေမြေဒီကုန်းကိုပြန်တော့ဘာလဲကိုမိုးကြော်ခမည်းပဲလာကုန်တော့ခေါ်ပြီးလိုက်ဖို့အောင်နေဗျာကိုကကိုပြန်ကွာဟိုမှာတွေ့တာမိုးကြော်ကလမ်းဘေးတဏှာသို့လက်ညှိုးထိုးပြသည်လွဲကိုလွယ်လျက်ထမင်းကြိုင်ကိုကင်ကလမ်းလျှောက်လာတော့စီစီငါစီစီကိုလိုက်ပို့လိုက်အောင်မယ်သူ့အိမ်ကဒီနားလေးတင်ကိုသူ့အောင်ပြန်ပါသည်လားဗျာဂျေးမုံစကားမဆုံးလိုက်မိုးကြော်ဤဆိုင်ငယ်ကဟူးကနေမောင်းထွက်သွားတော့သည်ဒီလူတော့တနာယူပြီဂျေးမုံကပြောပြောဆိုဆိုနဲ့ဘယ်စကားမှတ်တိုင်စီတို့လျှောက်လာလိုက်သည်ရှမ်းလန်းရွှေမန်းမြေနေကုန်းမြေနေကုန်းဘစကားတစီထိုးဆိုင်လာသည်ဖြင့်ဂျေးမုံကပြေးတက်လိုက်သည်မြို့ထဲဘက်မှထွက်လာသောကားဖြစ်သည်ဖြင့်လူကကြက်သိမ့်နေ၏ဂျေးမုံကသူလွယ်နေကြကချင်လွယ်ကိုဆက်လွယ်တိုင်းပြောင်းပြန်လွယ်လိုက်ပြီးကားထဲတစ်ခုကိုကင်ကမတ်တက်ရက်လိုက်သည်ဘာခရချုပ်ကိုကြော်လာသောအခါသူလွယ်ကိုတစုံတစ်ခုနှင့်ထိုးခွဲနေသည့်အတန်ကိုတရိပ်ထားမိလိုက်သည်ကပိုက်၌လောကဤဘင်းကိုကပိုက်လာ၌နေသည့်အဖြစ်ကျေးမုံကလက်ကိုအตาရှူလိုက်ပြီးလွေထဲရောက်နေသောလက်မှလက်ကောက်ဝိတ်ကိုအားနဲ့ဖိညှစ်ခါရှေ့တိုးလိုက်သည်ရှမ်းလမ်းမတိုင်ရောက်တွင်ကျေးမုံကလွေထဲတွင်မိထားသောလက်ကိုမလွတ်ဘဲကားပေါ်မှဆင်းသည်နောက်မှလူလဲကျေးမုံနောက်တွင်တန်းလန်းပါလာ၏ရှင်လွတ်နော်ကျမဓာတ်နဲ့ထိုးမှာမိန်ကလေးတယောက်သပင်ဖျားကိုခက်လိန်လိန်ကောက်ထား၏အသားညိုညိုနှုတ်ခမ်းဖူးဖူးလေးများရင်မုံအင်ကြီးအဖြူအောင်နဲ့ထမင်းအဝါဆလင်းဘတ်အိတ်နှင့်ဂျေးမုံဤလွယ်ထဲတွင်သူ့လက်တစ်ဖက်ညီကကျုပ်ကိုဘာကောင်းထင်းနေလဲဂျေးမုံကဖိဟောက်လိုက်သည်ဖြင့်အမျိုးသမီးများမျက်လုံးကလေးဝိုင်းသွားသည်ကျွန်တော်မှားပါတယ်ကျွန်တော်ကိုလှုပ်ပေးပါနော်အမေကပိုက်နိုင်မိတာကိုငါကလှုပ်ပေးစရာလားဓာတ်နဲ့ထိုးမယ်လဲချင်းချောက်သေးတယ်ဘေးမှလူတချို့ကသူတို့အချင်းတွေကိုတတိထားမိသွားသည်ကဲဒီအချိန်ကကပိုက်နိုင်လို့អော်လိုက်ရင်မင်းဘာဖြစ်သွားမယ်ထင်လဲအတန်တိတ်ပြီးလိုက်ခဲ့ရင်ကောင်းမယ်ဂျေးမုံကကပိုက်နိုင်မာလီယာခလန်းလန်းတစ်ပင်ရိတ်အောက်သို့ခေါ်သွားသည်ထို့နောက်စုပ်ကင်ထားသောလက်ကိုလှုပ်ပေးလိုက်သည်ပြေးမယ်တော့မကြမ်းနဲ့နော်ဒီနေရာကငါနဲ့မင်းဖယ်ပြေးပြေးမလှုပ်ဘူးနင်းဘယ်သူခွင်ကလဲပြောစမ်းကောင်းမလေးကမဖြေသေးပဲဂျေးမုံစုပ်ကင်ထားခြင်းခံရသောသူ့လက်ကဝိတ်ကိုပုတ်တက်နေသည်ဂျေးမုံကဓာဖြင့်ခွဲခံထားရသောသူ့လွယ်ကိုသိချာကြည့်သည်အမေလက်ရကဘယ်ဆိုးလို့တော့ပြောစမ်းဘယ်သူ့ခွင်ကလဲနင်းငါ့ကိုယ်တော့မသိဘူးလားမသိဘူးကိုဂျေးမုံအဲ့ဒါအဆင့်ကလေးမှပါအဆင့်စီကပါဒိုးချင်းတွင်နောက်မှအတန်တစ်ခုထွက်လာသည်ကပိုင်းနိုင်လောကတွင်အဆင့်ဟုခေါ်ကြသောကြောကြောဆင့်တကူတော့လှူရှားတတ်သောမိမရှာကပိုက်၌တူရန်ကုန်ထိုင်ထက်မြမပြည်နှံ့ဆက်နှပွဲဈေးတံများတွင်လှူရှားသည်ကများသည်အထူးသဖြင့်တောင်မြုံပွဲတော်သည်အဆင့်ကျဆာရာအော်အဆင့်နင်တို့ကခွင်ကြော်လာကြည်လားဒါငါနေလေနင်းနေဘဘငါ့ကိုအတိပေးဝင်လေဟာအဆင့်အဆင့်ကိုစိုးရောက်ကိုမနက်ကပြောလိုက်ပါတယ်ကိုသူရက်ကကိုကြီးကိုမပြောရသေးတာထင်ပါတယ်
Tong yang warung ale, aloga ajan, mampir lagi lo. Aku ajan calon lo, lo lagi dah wah. Tong mana marah sih? Eh, hobi. Tang apa dulu? Tuga, mian mah. Tong yang ga asin kola lah. Khabela. Si jaga mowing mih mah wah. Mowing ga tong yang mah lumi dua bi, wanya ikan ya lo tibi. Tu dah kaya, ni lo asin lain ni kau tuin bi. Lo kain thara wah, kuji. Mowing ah sahun awi lah, pihak le cawla ka ngasih biasi lah tuan ni le, eri dong ari, eri nama jangan dewa u. Ho barre, pihak le tang yang boleh kah ma mandiri kah ni kopi lah ra, kamari kah miba le mesih, muda miba le ni ni yara suro, aku mowing ah atta kah na yara, muda miba si le mabian jino, asin me khorha yara, ku mowing ah ho ma si dong ah tu ku. Tak kau lihat balik tempat itu, di ni asing kan naucah lupa tu ko sendong jira. Adi mak kucing na tweet awa be, tu le kucing mana mati lupa kucing ye. Mian sodi kau malai ka, cemau ni asing sekarang piao ni di ko, mian lom abu dah le pin ngi ka, light na thau ni. Ke, mian mian, kucing ko tau malai le. Kau malai ka, sedo tungso pin telah di. Jono, tangga mana? Ho, kuce. Cemong ga selai di. Dah kau yang kau ni garau dapat jawab le. Tapi me, ada macam orang, suai cah dapat kau lodi le, todi lah wo, ngan itu lo. Tapi cah dulu ni rasu mana lagi dulu je sekarang udah ni lah we. Ha ha. Ke, asy, toro, lalu teri dah lalu jadi ha. Oke kuce. Asin ni mianu ga, cemong ga nau sabji, tua tua i. Cemong ga, mian ini nau jago ngaiyan, cianyan nadi. Tugu sange pihen lain ma pula we. Sesi nau lai tua di, kumu jago we, jesu tendalolo, pih tua i. Cemong, aku kuni bang gua. Sesi ro tengah jinu we, tuin yang mana ni lewe, James mong ga cijen lo de. Era min nene, lai sao sao pilih bang. Tuh mengli rezibya mau ngaku kora, ngalai segan mah lusi ali tu kusi ni lo. Ha, kau muzak ali lobi amu ya. Kuni bawa, lema window beu mah be. Mengli rezibu lah tetapi, jauh jauh rezibu lah posing bi lah bo. Mana naib boleh? Negin sen ne kue boleh. Mangku ya ini cina mangku webi lah me. Eh, main tu boleh. Asing bi boleh dia gua. Nila sedar naik tuan, cemong ga, mui ni gu kau ga tuan yang tu sengkai pin, terlalu gede. Biadu pun tempi pido, sosin yang tuan, mangu lama gu dah aku nega jaya di. Taman sosin cido miapu, tua dan siling me, nenai kan jodin dan si yale si di. Sengam ini nema cedalan juido, tholudan jira tuan, mengli miapu ala bagal eh, masa dah la, papu nyanyi cido anai di. Nana ikan tansi bi, kau le yau kah ma, lemak kong dua dini doli no, keli tu mian, tayi jah. Tu jang, mangku tu mami aku aku yadi, mangku lemak kah, leca tango, tasai jah, ngaja tango, sengaja, sahaja pihon sibu tempi yali sidi. Cimong tuin yong si tu jau doa kah, si sini tu tengah jin ni aku, cangi zain nabi ruin, tui la yadi. Sorry mas si. Jangan ini naucah tu ari. Cemong ka bebel le tu mesti kezal ari. Cai ini zaman yang thayni tu, atau memel lutiya. Tuga cemong ni sesiru osu go agak khane di. Cemong ka mangu tu maman cacing ti lebi. Nyeri biar itu pin tuga thala di. Lama lagi le. Naja dan TC ka yau me. Tazam belau le. Minu benih yau le. Tiga amat tau yau. Cawse berpi dua gua. Cemong ah tu itu mah besan gu tau lai di. Tau jenuh si dia tu lagu wen dah lai. Ma pi neng amau, amau pi me. Di me, ngaja dangu dasau nase yau naro sinu mangu di lona bo. Sang ngaja berpi me. Macam ni le. Si dia dah lalu jen. Asal jadi ka ladang siwa la.
Hey, la dance le. Lemon de Walaga, Nino Mango Zire, Jauni Dali. Nino Mango de Marie. So, a miaji salon of Pioni da, hey. Sagabo, a lubamuane, come up. I'm wearing anami down in it, Timaji. Nino go shamasa, Tima, Tima. Mango de Mount Downinga, Ega Tema, Michigo Toka. DC Lemma Tones on our Michu Pilati. A chain ago, a cacane dog mongo the mat only now ma, shout laddie. Oh, I don't know, so red to do chicken as so in all. Jamino, come worry. Mongo the mother, Macoma can, say laddie. Sitting my daughter, Tolong the pin, mongo the ma, tea pin, shayan, shue laddie. Jamonga, see, see, net down in jaw, when ye laddie. Ama, say show like bar, lala. Debat general yawn, panny be bam, eh? Season it, the Najimago, Jimonga, Chinese, and Dwindo Kodabi, Tang Kind Lady. Turn out, down in no shia, though, Tadwai. Ago. General Marigo, Pumi, you wanna be ah. Nasa, so let Nasa be one, eh? Lamashi did, eh, Mahola. Down in so do I, Jimongo, Lam Yong Yomi, G Lady. Mayara, we are. May no lojin, Lija Dangayama, eh? Lija Dango, a safe shadow, you know. Mayga Mariga. ทอดที่สิเราโอ้งาซี้ตินไล่ตาอะคูงาละแม่ 고무조가아롱신비용전하고칸하라도자아마루요심지야인전하고마가무피메시즌에두등에진나우고제몽가용와티라이부라이디토나오상게야타야른싸우네디무이니시도란샤우도아디무이니미마쳇바라무이니가두카자른테타도사기바딴종고란뼈라이디에이가위가니촌네젠하비 라. 제목아 다운틴 타이니아 짱이상도 변래 우디라이디. 여신 사딘 뼈다 젠피드핀 서도가 오니도 루오지마 마시로. 망고도마 초디래. 아니도 미에타 제다른 비야 소연 트럭화 도와자래비. 다운틴의 루동역 서부에버른 무이미아봉가 쾌란 차네디. 제목아 아나갓도아이. 해가. Downing up moji. Jim on the red kind hardy. The dark quaggy gong up, meow dead doy. Quacken it than do. Downing now be an lanja doy. Takama, namagane. When he got choco toga, we and like the pin. Jandy mongo lemon uga, a dead than tasso doy. Downing do you do them pin taga, kajama demyango, tow lady. Dodo. Jim on a singer, singer, jay like the pin. Quaggy gong the zaddy, joe doy. Downing e gong ma tuimia, piaja laddi. Naji, papi nirale. Tojen we naupa ma attended than jala yadi. Sanga yaka sen lado, mojo. Diga, Mansi di lugu so amoga piolo kumujo. Mojo so di adango jadine. Downing e padana lama mongo nauma, nyanamia, puyo doa jadi. Samujo, kevong ya. Geno. ကိုကြီးကလူပါသူရင်တဲမှာတောင်းနေကမိုးကြော်ကိုအကူကြီးတောင်းသည်မင်းစီစီကိုဘာသွားပြောတာလဲတောင်းနေထံမှာအတန်ထွက်မလားဒီကောင်မင်းစီစီတို့လက်မှတ်ဈေးစစ်တာကိုလက်မှတ်ကိုမီးရှို့ပြစ်တယ်ပြီးတော့စီစီကိုတုန်တဲ့အတူရုပ်ရှင်ကြည့်ရင်လက်မှတ်ရမယ်လို့စော်ကားမော်ကပြောတယ်ဘာမိုးကြော်ကတောင်းနေကိုဂုံးမှဆွဲကင်လိုက်သည်ထို့နောက်ကျန်ရေးကျိတ်ဆက်တဲ့ ဆွဲခေါ်သွားသည်တောင်းနေကရုံးကန်နေသည်ငကြီးဒီကောင်ကိုလာချုပ်ထားဂျေးမုံနဲ့မွေးနီကတောင်းနေကိုချုပ်ထားလိုက်သည်မင်းတို့နှစ်ကောင်နဲ့ဒီကိုလာငုတ်တုတ်ထိုင်လက်မမောင်ကိုသမားနှစ်ယောက်မှာမိုးကြော်ညွှန်ကြားသည့်အတိုင်းမြေပြင်တွင်ငုတ်တုတ်လာထိုင်ကြသည်ကြည့်ထားကြမအေးလို့လေးတွေလက်မမောင်ကိုခိုးရောက်တဲ့အစင်းလောင်းတဲ့လူဘာဝရင်ဘာဖြစ်တတ်လဲဆိုတာကြည့်ထားမိုးကြော်က
ောင်းနေညာဘက်လက်ကိုဆွဲကကြံရီချိတ်ဆက်ထဲသို့ထိုးထဲလိုက်သည်ငကြိတ်လှဲ့စမ်းกว่าဂျေးမောင်ကမိုးကြော်ကိုပြူးကြည့်နေသည်လှဲ့စမ်းပါရေရေမလုပ်ပါနဲ့မလုပ်ကြပါနဲ့ဗျာဟိဟိကျွန်တော်မှားသွားပါတယ်ဆရာမိုးကြော်ဆရာမိုးကြော်အတိတွေမှကျွန်တော်မသိလို့ပါခင်ဗျာမလုပ်ကြပါနဲ့ဟဲ့ကောင်ငကြိတ်လှဲ့กว่าဂျေးမောင်ကကြံရီကျိတ်ဆက်လက်တံကိုအားဖြင့်ဖိလှဲ့လိုက်သည်ဂျွတ်ဂျလက်အာအာရပြီမိုးကျော်ကခွေးကြေကုံအလုပ်တစ်ခုကိုယူထိုင်လိုက်သည်ဒီမဲ့မင်းတို့မှောင်ကိုကောင်တွေမှတ်ထားငါအတိဟုတ်ဟုတ်မဟုတ်ဟုတ်ရုပ်ရှင်လာကြည့်တဲ့မိန်းကလေးတွေကိုမင်းတို့ကောင်တွေအသက်လွတ်မစော်ကားနဲ့မမတ်ရိုင်းနဲ့မင်းတို့ကိုယ့်အလုပ်ကိုလုပ်ကြဒီထက်ပေါင်ကျော်လာရင်ဘာဖြစ်မယ်ဆိုတာဒီတရောင်းသားကိုကြည့်ထားမိုးကျော်ကသပွဲပုံနဲ့ပုံထားသောပတ်စံများကိုကြည့်လိုက်သည်ငကြိတ်မင်းဘလောက်ပေးလိုက်ရလဲဒီကောင်တွေကိုပြန်ယူကွာရတယ်ကိုမိုးကျော်စိတ်ကူးစိတ်ပေးထားခဲ့လိုက်မယ်မိုးကျော်ချင်းမုံနဲ့မွှင်းနီတို့ဆိုင်ကယ်များဖြင့်ပြန်ထွက်လာခဲ့ကြသည်ခဏကြာတွင်ရုပ်ရှင်မှောင်ကိုလောကက Godfather ဟုခင်မုန်းတက်ကြသောရေခဲနှင့်လူမိုက်အုပ်စုများမှတွင်ယုံရှိသူရောက်ရှိလာကြတော့သည်ရခင်ကရုပ်ရှင်မောင်ကိုလောကကိုချုပ်ကင်ထားသူများမှာစာလီခေါ်မောင်စိန်နဲ့ဘာဘူးတို့ဖြစ်သည်ရုပ်ရှင်ယုံများအားပြည်သူပိုင်းတိမ့်ပြည့်သည့်နောက်ပိုင်းတွင်ဖာဇာဝါလာကွတ်တင်မဘောလုံးပွဲလက်မှတ်မောင်ကိုတမရေခဲ့သည်ဗန်ဆိုရန်လူမိုက်ဟောင်းခကုံးမောင်မောင်နောက်ခံဖြင့်ရုပ်ရှင်မောင်ကိုလောကသို့တိုးဝင်လာသည်ရေခဲ၏မိခင်သည်ရုပ်ရှင်ယုံရှိတွင်ဇေယောင်းသည့်ဖြင့်ရေခဲ၏ငယ်ဘဝမှာရုပ်ရှင်ယုံရှိတွင်ကြည်ပြင်းခဲ့ရသည်ရုပ်ရှင်ယုံလိုင်းနှင့်ပတ်သက်ပြီးရေခဲကပုံမူကျွမ်းကျင်သည်အသည့်ကျွမ်းများသည်အဝင်အထွက်နှက်သည်အသက်ရွယ်ရလာပြီဖြစ်သောမောင်စိန်နှင့်ဘာဘူးတို့ကိုရေခဲကနှီးမျိုးစုံဖြင့်လက်မမောင်ကိုလောကမှမောင်းထုတ်ခဲ့သည်အသားညိုညိုအရက်ခပ်ပြက်ပြက်ဖြင့်ဇံပွဲများတွင်အလွန်လက်သွက်ပြီးအရှောင်တိမ်မြန်သည်ဟုနာမည်ကြီးသည့်ရေခဲလက်မမောင်ကိုလောက၏ဂိုင်းစတာတဦးဖြစ်လာသည်ရုပ်ရှင်ထုတ်ထုတ်သူများရုံပိုင်ရှင်များသာမကအစိုးရအရာရှိပိုင်းကပါရေခဲနှင့်မကင်းရမကင်းကြောင်းဖြစ်လာရသည်ရုပ်ရှင်ကာတစ်မိတ်ဆက်သည့်ပရက်ရှိုးပွဲအထူးပွဲများတွင်တကုတကဖိရသည့်အထိရေခဲ၏ပါဝါကမာနေခြင်းလည်းဖြစ်သည်အခုတော့မိုးကြောင်နှင့်ကြေးမုံတို့သည်ရေခဲ၏အပိုင်စားနယ်မြေကိုဝင်ရောက်ထိပါလိုက်ပြီးဖြစ်သည်ဒီကောင်တွေငါးဝင်ကိုကြော်ပြီးငါကိုလာထိတ်တိုက်တွေ့တယ်ဗော။ရေခဲကကြံရည်စက်ကြားတွင်လက်ညက်ပြီးတအီးအော်ကြီးနေသောသူ့လက်အောက်ခံတောင်းတွင်ကိုကြည့်ရင်းပါဇက်မှခတ်တိုးတိုးရေရွတ်လိုက်သည်။အဆုံးအထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။